ကျွန်တော်ငယ်ငယ်ကဘယ်လိုပြောမလဲအရန်ဟိုဆော့တယ်ရန်ဆော့တော့အိမ်မှာဆိုရန်စုခံအစုခံရများတော့အဲ့ဒါနဲ့မဆော့တော့ကြီးလာကြီးလာနေများအစုခံရများလာတော့မဆော့ဘဲနဲ့ဒီတိုင်းဖြစ်သွားတာအဲ့လိုအဲ့လိုမျိုးအေးသွားတာပေါ့ဟို drama character ကတော့ဟိုဒီအနုပညာလုပ်ကိုစလုပ်ကြတဲ့ကအဲ့ဒီ drama နဲ့စပြီးလုပ်ဖြစ်တော့အဲ့ဒီပြီးလုပ်ဖြစ်နေတာပေါ့အဲ့ဒါကြောင့်အဲ့ဘက်ကိုလည်းပို့ပြီးအာတန်သွားတယ်ပုံစံနဲ့လုပ်ဖြစ်နေတယ်别吧！我估计路前面走人咯，路段还蛮拥堵的，慢点了不？我今朝了，今朝周三的了，加的太薄皮了，太比周三的毛。啊，你个，我不用嘞，看那个板报，我奶奶会带哦，钱少皮了，我今还会钱了，我之前毕业今朝我没有。ဟုတ်တယ်ဒါတော့မဖြစ်မနေဘူးကမှာပေါ့ဟိုဒါမဲ့ဟိုဘေးရင်ယူရပေါ့ကျွန်တော်ဒီနှစ်ကဘုံမီနဲ့ဖြစ်တယ်တဲ့ဘုံမီရနေအထွက်မှာဟိုရဟန်းဝတ်လိုက်တာကောင်းတယ်ပေါ့ဟိုအဲ့တော့ဟိုအဲ့မွေးနေ့မရောက်ခင်လေးတကြံပြီးလေးမှာဝတ်လိုက်တာပါအဲ့ဘုံမှာကျွန်တော်ပြောင်းတော့ပြောင်းလဲနေပါရဲ့ဟိုမွေးနေ့ပြီးသွားရင်တော့ပြောင်းလဲသွားမယ်ထင်တာပဲဟိုဘယ်လိုပြောမလဲစေချောသက်ရွယ်မှာကိုယ့်ကိုစိတ်ကဖြစ်နေရပေါ့နော်ဟိုဒီဒီ celebrity တယောက်လိုမနေဘဲနဲ့ကိုကဒီကျွန်တော်အိမ်မှာဆိုလဲအဲ့လိုဖြစ်ဟိုဟာဟိုပြောမလဲညာဝဲအင်ဂျင်နဲ့အပြင်ထွက်ရင်လည်းထွက်တာပဲအဲ့လိုမျိုးဆိုတော့ဟိုကျွန်တော်နေချင်းလိုပဲနေနေရပေါ့အဲ20ပြည့်သွားရင်တော့ပြောင်းလဲသွားမယ်လို့တော့ထင်တာပဲဟုတ်ပြောင်းလဲမှလည်းကြတော့မှာဒါဆိုရုပ်ရှင်ကားတွေကဘယ်လောက်စိုက်မှုရှိနေလဲရှင်ကားတွေကဟိုကျွန်တော်အဲ့ဂျဟန်ဝက်ပြီးလို့တလားကျော်လောက်နေရင်တော့ပြန်ရိုက်ဖြစ်မယ်ထင်တယ်ထိတ်တာရရှိ။အော်စီစဉ်ထားရတော့ရှိတယ်။ဒါပေမဲ့ confirm မဖြစ်သေးဘူး။ဟုတ်။အဓိကဟိုရိုက်ထားပြီးသားရုပ်ရှင်ကားကြီးတွေရှိရဲ့။ဟိုဆယ်ကားကြော်ကြော်လောက်ရှိရဲ့။အဲ့ဒါကြီးယုံရရဖို့စောင့်နေရတယ်ပေါ့။အဲ့စောင့်နေရတဲ့ပုံမှာဒီစောင့်နေရတဲ့ကားတွေကများသွားတဲ့အတွက်ကြောင့်ကျွန်တော်ဆက်ရိုက်ဖို့ဆက်ရိုက်လို့ရှိရင်လည်းအဲ့ဒီထဲမှာပဲစောင့်နေရတဲ့အတွက်အများကြီးပုံနေမှာဆိုတော့ဟိုဒီကားတွေယုံတင်ပြီးတော့မှပဲဆက်ရိုက်ဖြစ်ဖို့ရှိရပေါ့။အဲ့လိုသဘောမျိုးဖြစ်သွားတာပေါ့ဟုတ်ကဲ့ပါဟိုဒီအခုလာမယ့်23ရက်နေ့မှာကျင်းပမယ်ဟိုမြန်မာရုပ်ရှင်အကယ်ဒမီရှင်းမြင်ပွဲမှာရွှေရွှေတယောက်အနေနဲ့ပါဝင်ရတဲ့အတွက်ဟိုကျွန်တော်ဟိုအားပေးကြပါဦးပရိသတ်တွေလည်းကျမ်းမာချမ်းသာကြပါစေ။